ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေအခုမေကွန်းလေးမေးထားတဲ့သူကတော့မဆန်းသူစာဝင်ပါကောင်းပြီအသက်ကတော့38နှစ်ပါဆရာကြီးဟုတ်ပြီဖ ্লাই မာနေပါတယ်အလုံးမလုံးပါဘူးတဲ့ဟုတ်ပြီဆရာကြီးရှင်တဲ့အန်ဆုံးနှုတ်ထားတာတပတ်ရှိပါပြီတဲ့ဟုတ်ပြီအပေါ်လားအောက်လားပြောတာမလားသေးလို့ပါတဲ့မပြောထားပါဘူးအောက်ကမပြောဘူးเนาะအန်မပြောတယ်เนาะဟုတ်ပြီအသားပြန်တက်မလားသေးလို့ပါတဲ့အနာကလည်းမကျက်လို့လားမသိပါဘူးတဲ့ကြိုက်ကြိုက်နေပါတယ်ဖြစ်နိုင်ပါလေ။ဖြစ်ပေးပါဦးเนาะဆရာကြီးရှင်လို့မိထားပါ။ဟုတ်ပြီအဲ့ဒါတော့တမီးအန်ဆုံးပေါက်တဲ့သူတိုင်းမှာအန်ဆုံးနှုတ်ရင်ဒီပြန်သွားနှုတ်ထားလည်းမတူဘူး။เนาะအန်ဆုံးကလေအန်ဆုံးအမြင့်ရှည်တာ哦။သူ့အများဆိုရင်အန်ဆုံးနှုတ်တဲ့အခါမှာလူနှုတ်ရုံနဲ့မရတော့ဘူး။ခွဲကိုခွဲရတယ်။ခွဲထွက်ရတာမျိုးများတယ်။အဲ့တော့အဲ့ဒီအတွက်ကတော့ခွဲပြီးသားဟာကိုတက်တာဖို့ဆိုရင်တော့အနာမှာအပြင်မှာရှိတဲ့အနာဖြစ်ဖြစ်မည်သည့်အနာမဆိုခန္ဓာကိုယ်တစ်ခုလုံးမှာဖန်ရည်ဟာအရေးကြီးပါတယ်သမီး။ဖန်ရည်စေးပေးရပါတယ်နော်။အဲ့တော့ဗဇက်ကိုဘယ်လိုလုပ်ဖန်ရည်စေးမလဲလို့မေးရင်မယ်ဆီလီရွက်နဲ့ဂွေတော်ရွက်နှစ်မျိုးရရင်နှစ်မျိုးပေါင်းပြီးတော့ပြုတ်လိုက်ပါ။အဲ့ဒီပြုတ်ရုံငုံထားပေးပါ။ပြီးရထွေးထုတ်လိုက်ပါ။ငုံထားပေးပါ။ထွေးထုတ်လိုက်ပါ။သုံးခါလောက်ငုံထွေးထုတ်ပြီးနောက်တစ်ရင်ကြတဲ့အခါကျတော့ငုံထားပြီးမြူချခြင်းနဲ့မြူချလို့ရပါတယ်။ပါကြအောင်ဆိုမယ်စီလီရဲ့ဟင်းဂျူတို့ခွေတော်ရဲ့ဟင်းဂျူစာဟင်းဂျူတော်ချက်တောက်လို့ရတာပါပထမ3ချိန်လောက်ဟာတော့မမျိုးပါနဲ့နော်ငုံလိုက်ထွေးထုတ်လိုက်ငုံလိုက်ထွေးထုတ်လို့ဒီမှာအဲ့လှုပ်တဲ့အခါမှာသိအေးစက်နေလည်းမကောင်းဘူးပူရင်လည်းမကောင်းဘူးကိုယ့်ရဲ့ body temperature ပေါ့ကိုပူကြတဲ့မျှအောင်လေးငုံလိုက်တဲ့အခါမှာနွေးနွေးလေးပေါ့အဲ့လိုငုံပြီးထွေးထုတ်ငုံလို့ထွေးထုတ်ပေးပါပြီးရင်ကွန်သီးရှိတယ်မလားသူကွန်ဒီလေကွန်ဒီကနုရင်ပူကောင်းတယ်အခွန်ခွာလိုက်အဲ့ဒီကွန်ဒီကိုပြုတ်လိုက်တာပေါ့တမီးအစိမ့်စိမ့်ပြုတ်အဲ့ဒီပြုတ်ရည်လေးကိုငုံထားပြီးတော့မြူချလဲသူကရတယ်ဒါမဲ့ຢာတီသွေးပေါ်ချိန်မှဆိုတော့အဲ့ဒီကွန်ဒီရည်မျိုးသွေးချုပ်သွားတတ်တယ်ဒါမှမဟုတ်ထွေးထုတ်လိုက်ပါအမှားတော့ကွန်ဒီလိမ့်တာပါပဲတမီးကွန်ဒီကိုကြောက်ပြမှာသွေးပြီးတော့အပြင်ဆိုရင်တော့လည်းပဲလိမ့်လိုက်ပါလို့ပြောကြတာဗဇတ်တဲ့မလို့ပါပဇာတဲ့လက်ကြီးနဲ့နှိုက်ပြီးတော့လိမ့်တော့လည်းပဲပူမွှားကြောက်ရတာ ਉਹ ဒါကြောင့်မလို့ငုံမှုထွေးတဲ့အကျင့်လို့ထားရပဲဒီနာအကုန်ကြမများပဲတက်တာတော့ပါလိမ့်မယ်တမီးရဲ့လို့ဆရာကြီးအကြံပြုလိုက်ပါလေဗျာကျေးဇူးတင်ပါတယ်ဆရာကြီးရှင်အားလုံးအစာဝအနာကင်းဘုရားရှင်းကြပါစီဗျာ